စကိုင်းတိုင်းခင်ဦးမြို့နယ်မှာဧပြီလ30ရက်နေ့အထိဧပြီလအတွင်းမှာစစ်ကောင်စီတပ်တွေမီးရှို့ခဲ့တာကြောင့်ကျေးရွာ4ရွာကအိမ်ခြေ900ကျော်ပြာကျခဲ့ပြီးလူထောင်ကြီးစစ်ဘေးသင့်နေတယ်လို့ခင်ဦးမြို့နယ်သတင်းမှပြန်ကြားရေးတာဝန်ခံကမီးစစ်မကိုပြောပါတယ်။ဧပြီလ30ရက်နေ့ဒီခဏမနက်ပိုင်းမှာကမ်းမြူမြို့နယ်တောင်မက်ချံကျေးရွာတွေကိုမီးရှို့လာတဲ့စစ်ကောင်စီတပ်သား100ကျော်ဟာခင်ဦးမြို့နယ်အလဲဆွေကျေးရွာကိုရောက်ရှိလာပြီးပြည်သူပိုင်းနေအိမ်တွေကိုမီးရှို့နေတယ်လို့ခင်ဦးမြို့နယ်သတင်းမှပြန်ကြားရေးတာဝန်ခံကဆိုပါတယ်။တော့ပါရေနဲ့တော့ပါရေကရောက်ပြီးတော့ကျွန်တော်တို့ခုနကဝင်းကျင်ကမှာအိစာရှိတယ်ကွာ။အဲ့ဒီစကားကဘယ်ဟာလာရတယ်လဲဆိုတော့ကျွန်တော်တို့ဒီကမလူလူနယ်တောင်ကျမ်းပေါ့နော်။ဒီမြေမွန်တို့ချောင်းသာတို့ပေါ့နော်စတဲ့ကျေးရွာတွေကိုဒီမီးပြင်းလက်သက်ရှို့ပြီးတော့အာဒီကျွန်တော်တို့မြို့နယ်ဘက်ကရောက်လာတာပေါ့နော်။အခုအလဲချွာဆိုကျွန်တော်ဘယ်နေရာမှာရှိတယ်လဲဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့အရှိမြောက်ချင်းပေါ့နော်။ရှေဘူမြစ်ကြီးနားလမ်းရှေဘူမြစ်ကြီးနားကားလမ်းဘေးမှာရှိတယ်ပေါ့နော်။လက်ရှိကျေးရွာကငကူပထမအကြိမ်အဲမီးရှို့ခံရတာရှိတယ်ပေါ့နော်။ခံရတာရှိတယ်။ပြီးခဲ့တဲ့ကျွန်တော်တို့ဇန်နဝါရီလ1နဲ့3ပေါ့နော်။3ရက်တိတိအဲကျွန်တော်တို့ဒီရှို့ခံရတာပေါ့။အဲဒီရှို့ခံရတဲ့နေသားမှာအင်ဂျီ300ကျော်400နီးပါးအထိအာမီးတောင်ပြည့်စီးသွားတယ်ပေါ့နော်။စစ်ကောင်စီတပ်သားတွေဟာဧပြီလ30ရက်နေ့နေ့လယ်ပိုင်းလောက်အထိအလဲရှိုးကျေးရွာမှာရှိနေသေးပြီးအနီးအနားကျေးရွာတွေကဒေသခံ2000ဝန်းကျင်ကထွက်ပြေးနေရပါတယ်။အခုလောလောဆယ်စစ်ကြောင်းကအဲဒီမှာဆိုတော့ကျွန်တော်တို့မပြီးနိုင်ဘူးပေါ့နော်။မိခိုးလည်းမြင်နေရသေးတယ်တော့ဒါလည်းလုံးလောင်သွားတယ်ဆိုတော့ကျွန်တော်တို့ပြောလို့မရသေးဘူးဒေသခံတွေထွက်ပြေးနေရတယ်။ဒီလာရဲမှာဆိုတော့4ရွာမြောက်ပေါ့နော်။10ရက်အတွင်းပေါ့ဗျာကျွန်တော်တို့10ရက်အတွင်းကြာမှာပေါ့။ပြီးခဲ့တဲ့19ရက်နေ့နေကြာပြီးကျွန်တော်တို့မြင်နေတာစစ်ကြောင်းထုတ်ခံရတာပေါ့။အခု30 10ရက်ဆယ်10ရက်အတွင်းပေါ့နော်။ဟို900ဝန်းကျင်လောက်တော့ရှိတယ်။ကျွန်တော်တို့ဒီပြီးခဲ့တဲ့3ရက်က900ဝန်းကျင်လောက်ရှိတယ်ပေါ့။အခုလဲချိုကြီးရောမပါသေးဘူးပေါ့နော်။ဘလူးစစ်ကြောင်းလိုဒေသခံတွေခေါ်ကြတဲ့စစ်ကောင်စီစစ်ကြောင်းဟာဧပြီ19ရက်နေ့ကစပြီးရေဦးမြို့နယ်ကနေခင်ဦးမြို့နယ်အနောက်တောင်ဘက်ခြံကြီးရွာတွေကိုတောက်လျှောက်စစ်ကြောင်းထိုးဝင်ရောက်ခဲ့တာပါ။ဧပြီလ25ရက်နေ့မှာတပင်ကောင်းရွာကပြည်သူပိုင်းနေအိမ်25လုံး၊ကန်ကြီးကုန်းကြီးရွာကနေအိမ်တစ်လုံးကိုစစ်ကောင်စီတပ်ကမီးရှို့ခဲ့ပါတယ်။မြို့တည်ကျေးရွာအတွင်းကိုဧပြီ26 29ရက်ဆက်တိုင်းစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးမီးရှို့ခဲ့တာကြောင့်ပြည်သူပိုင်းနေအိမ်400ကျော်ပြာကျခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလ19ရက်နေ့မြောက်ကန်ကျေးရွာအတွင်းကိုအကြမ်းဖက်စစ်တပ်ဝင်ရောက်ခဲ့ပြီးဒေသခံကာကွယ်ရေးတပ်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ခဲ့တာကြောင့်ပြည်သူကာကွယ်ရေးရဲဘော5ဦးကြာဆုံးခဲ့ပါတယ်။ဧပြီလ19ရက်နေ့မှာပဲမြောက်ကန်ကျေးရွာမှာတောင်ယာလုံနေတဲ့ဒေသခံအမျိုးသား5ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ဧပြီလ26ရက်နေ့မှာတကောင်းတောင်ရွာပြည်သူပိုင်းနေအိမ်တွေကိုမီးရှို့ပြီးပြန်ထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုမိုင်းဆွဲဖို့စူးစမ်းခဲ့တဲ့ပြည်သူရဲဘော်တို့မတော်တဆဖြစ်ပြီးကြာဆုံးခဲ့တာကြောင့်ဧပြီလ28ရက်နေ့ထိပြည်သူ့ကာကွယ်ရေးဘော်6ဦးကြာဆုံးခဲ့တယ်လို့သိရပါတယ်။2021ခုနှစ်ဖေဖော်ဝါရီလစစ်တပ်အာဏာသိမ်းပြီးချိန်တွေကနေအခုချိန်ထိခင်ဦးမြို့နယ်အတွင်းကိုစစ်ကောင်စီစစ်ကြောင်းတွေဝင်ရောက်နေပြီးကျေးရွာ80ကျော်ကနေအိမ်ပေါင်း9000ဝန်းကျင်ကိုမီးရှို့ဖျက်ဆီးခံထားရတယ်လို့ခင်ဦးမြို့နယ်သတင်းမှပြန်ကြားရေးကထုတ်ပြန်ထားပါတယ်။